မင်္ဂလာပါခုဗီဒီယိုဖိုင်လေးမှာတော့ union subtract intersect ဒီ command သုံးခုရဲ့အကြောင်းကိုပြောပြပေးခြင်းပါတယ်ဒီ tool လေးသုံးခုဘယ်လိုလုပ်လို့လဲဆိုတာကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဒါပထမဗီဒီယိုမှာပြောထားတဲ့ဒီပုံလေးရှိရပါတော့ပုံလက်ကျန်လေးပေါ့နောက်ထပ်မှာတော့ဒီမှာ command လေးကိုယူပြီးတော့ပုံလေးဆွဲထားလိုက်မယ်ဒီ object နှစ်ခုဟာဆိုရင်တက်စီပေါ့နော်ဒီက object တစ်ခုဒါက object တစ်ခုအဲ့ဒီ object နှစ်ခုကိုမတို့ကတစ်ခုကိုကလစ်လိုက်အောင်နဲ့နှစ်ခုစလုံးသွားပြီးတက်ရောက်စေခြင်းနဲ့ပြောတနည်းအားဖြင့်ပြောရရင်တို့ကိုပေါင်းလိုက်ခြင်းတယ်ပေါ့နော်ပေါင်းစည်းခြင်းတဲ့အခါမျိုးမှာဆိုရင်မ union ဆိုရဲဒီ command လေးကိုသုံးပါတယ်မကဒီခုံလေးကိုဒီပုံလာပြီးတော့တင်ထားပြီးတော့မှ union ပေါင်းလိုက်ရတယ်လို့ဒီလိုမျိုးအကွာဝေးတစ်ခုစီမှာရှိနေတဲ့ object နှစ်ခုကို union လုပ်ရင်လည်းရပါတယ်ပထမဆုံးအနေနဲ့သူတို့နှစ်ခုဆက်မထားဘဲနဲ့အဝေးတနေရာစီမှာရှိနေတဲ့ object နှစ်ခုကို union လုပ်ပါမယ်နော်အဲ့တော့ union အဲ့တော့ပထမဆုံး object select မယ်နောက်ပြီးရင်ကိုထပ်ပြီးတော့ပေါင်းခြင်းနဲ့ object ကိုထပ်ပြီး select မယ်နောက်ထပ်ရှိသေးရင်လည်းထပ်ပြီး select လို့ရတယ်ပေါ့နော်အဲ့တော့ပြီးရင် enter ဒါဆိုရင်မတို့အဲ့ဒီ object ကို select ကြည့်လိုက်မယ်ဟုတ်ပြီနော် select လိုက်တဲ့အခါမှာ union လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတစ်ချက် click လိုက်အောင်နဲ့ object ကို union လုပ်ထားတဲ့ object နှစ်ခုစလုံးကိုတွားပြီးတော့တက်ရောက်နေမှာဖြစ်ပါတယ်ဒါက union မှာ union ကိုအမတို့ကဒါပါလဲဆိုရင်ဝေးနေတဲ့ object ကိုသွားပြီးတော့ union လောက်ထားတာအခုမှဒီ object နှစ်ခုကိုထပ်လိုက်မယ်နော်ထပ်လိုက်မယ်ဆိုမှ object တစ်ခုကို object တစ်ခုကိုမှတစ်ခုကိုသွားထပ်ထားလိုက်မယ် okay ဘာလို့ဒီလိုလေးရောထားလိုက်တော့မယ်ဟုတ်ပြီဒီ object နှစ်ခုကအခုချိန်မှာ select လိုက်မယ်ဆိုရင်တော့တစ်ခုစီဖြစ်နေမှာဟုတ်ပြီနော်တစ်ခုစီဖြစ်နေမှာအဲ့ဒီတစ်ခုစီဖြစ်နေအောင်ပေါင်းကျင်တာဖြစ်တဲ့အတွက်union ကိုသုံးမယ်နော် union ပြီးရင် first object ကို select မယ်နောက်ထပ် object တစ်ခု select မယ် enter ဒါဆိုရင်တော့တို့ဒီ object ကိုတစ်ခုကို select လိုက်အောင်နဲ့ဒီအစုဝေးတစ်ခုလုံးကြီးကို select လိုက်ပြီးသားဖြစ်သွားမယ်ပေါ့နော်ဒါ union object လေးပါunion ဖြစ်သွားပြီပေါ့နော်အဲ့တော့တို့ကunion လောက်ထားတာဖြစ်တဲ့အတွက် object လေးနဲ့လှည့်ကြည့်လိုက်မယ်ခုန move ရွှေ့ပြီးတော့ဒီပုံလာတင်လိုက်တာနော်အဲ့တော့ဒီဟာလေးကခုချိန်မှာ click လိုက်ရင်ဒါ object တစ်ခုရဲ့လို့ပုံစံဖြစ်သွားပြီပေါ့နော်အဲ့တော့ကဒါကိုဒီလိုမျိုးအပေါ်မတင်မဲနဲ့ဒီအထဲက trigger နဲ့ကို sorry အထဲကအောက်ကပေါ့နော်ဒီ object တွေကိုဒီခုံးလေးကိုတွားပြီးတော့ထည့်လိုက်ချင်တာဆိုတော့Windows နဲ့ပြန်ပြီးတော့တက်ရွှေ့ထားလိုက်မယ်ဒါနည်းနည်းကြီးနေခုံးလေးပြန်ဆွဲလိုက်မယ်ဒီလောက်ကလေးပေါ့အဲ့တော့ဒီ object လေးကိုဒီရဲကိုလာပြီးတော့တင်လိုက်မယ်ဆိုတော့ m enter slash object enter base point ကိုင်မယ်ဒီနားလေးမှာဆိုပြီးတော့လာထားလိုက်မယ်ဟုတ်ပြီobject လေးတစ်ချက်လေးကြည့်မယ် okay နော်ဒီ point မှာလာထားဖြစ်တဲ့အတွက်ဒီနှစ်ခုကထပ်သွားပြီနော်ထပ်သွားဒီလိုလေးမြင်နေရမှာဖြစ်တယ်အဲ့တော့ဒီ object နှစ်ခုကဒီလိုမျိုးလာပြီးတော့ထပ်နေရအောင်မြင်ရမှာအဲ့ဒီမှာဆိုလို့ရှိရင်ဒီဟာကသွားပြီး select ကြည့်လိုက်မယ်တစ်ခုစီဖြစ်နေရအောင်မြင်ရမှာနော်တစ်ခုစီဖြစ်နေအဲ့လိုမျိုး object ကိုလည်းunion ဖြစ်အောင်လုပ်လိုက်မယ်ဆိုရင် first object second object enter ဒါဆိုရင်တော့ဒီ object ကြီးတစ်ခုလုံးကဘာလဲဆိုရင်တစ်ခုလုံးက union လောက်ထားတဲ့ object တစ်ခုဖြစ်သွားပြီပေါ့နော်ဟုတ်ပြီနောက်တစ်ခုအနေနဲ့ဘာလဲဆိုရင် subtract union ကပေါင်းတာဆိုရင် subtract ကနှုတ်တာပေါ့နော်အဲ့တော့နှုတ်တယ်ဆိုတာကဘယ်လိုဖြစ်မလဲဆိုတော့ဒီမှာ object နှစ်ခုရှိမယ်control Z နဲ့နောက်ပြန်သွားလိုက်မယ်ဟုတ်ပြီဒီမှာဆိုရင်ဒီကတည်ပြီးသားပေါ့နော် object နှစ်ခုရှိမယ်ဒီ object နှစ်ခုကိုဒီ object လေးနည်းနည်းလေးကြီးလိုက်မယ် okay နော်ဒီလောက်ကြီးလိုက်ဒီ object ရှိမယ်ဒီ object ကိုဒီ object လေးကိုဒီပေါ်လာတင်လိုက်မယ်နော်လာတင်ပြီးတော့ကိုနှုတ်ကြည့်မယ်ပေါ့နော်နှုတ်ကြည့်မယ်ဒါဆိုရင်ခုံဆွဲထားပြီးသားဖြစ်တဲ့ဒီကောင်လေးပဲရွှေ့လိုက်enter သူကိုဒီအတွင်းတနေရာမှာလာပြီးတော့ထည့်လိုက်တယ် okay ဒါဆိုရင်ဒီဘက်မှာခုံဆွဲထားပြီးသားကိုဒီထဲကိုထည့်လိုက်တာမျက်မြင်ဖြစ်တယ်နော်အဲ့တော့အဲ့ကောင်လေးတစ်ချက်လှည့်ကြည့်လိုက်အောင်မယ် okay နော်ဒီထဲမှာဝင်နေအောင်မြင်ရမှာဖြစ်တယ်အဲ့တော့တို့ကဒီမြင်းနေရမှာဖြစ်တဲ့အတွက်ဒီကောင်ကသူကခုံရဲ့ object ကဒီထဲကြီးမှာဝင်နေရရှိရလေနော်ဒီပေါ်မှာထွက်နေရကဒီချွန်လေးရှိမယ်အဲ့တော့အဲ့ပိုင်းလေးကိုပဲခြံထားခြင်းတယ် ပ
ပေါ့နော်အဲ့ဒါဆိုရင်မတို့က subtract လုပ်လိုက်မယ်sorry ဒီအပိုင်းလေးကိုခြံထားခြင်းတာမဟုတ်မတို့ကဒီဝင်နေတဲ့ပေါ့နော်ဒီကုံလေးဝင်နေတဲ့ဒီအောက်ပိုင်းတိုင်းဒီတွေကနေနှုတ်လိုက်ခြင်းတယ်နောက်ဒါဆိုရင်မတို့ subtract ကိုသုံးမယ် subtract ကိုနှုတ်ခြင်းတဲ့ object ပေါ့နော်အကြီးရပေါ့ကြီးရတဲ့ငွေအောင်တော့မှာအဲ့တော့ကြီးရကိုအရင် select မယ်ဟုတ်ပြီ enter ပြီးရင် second object enter okay ဒါဆိုရင်မတို့နှုတ်လိုက်တာဖြစ်တယ်ခုံလေးကိုနှုတ်လိုက်တော့ဒီလိုပေါက်ကလေးဖြစ်သွားတယ်ပေါ့နော်တနည်းအားဖြင့်မတို့ပေါက်ဖောက်ခြင်းတဲ့အခါမျိုးမှာလည်းဒီ subtract ကိုသုံးတယ်ပေါ့နော် okay အဲ့တော့မကဒါခုံဖြစ်နေတဲ့အတွက်ကြောင့်မဒီမှာ cylinder လေးတစ်ခုဆွဲထားလိုက်မယ် sorry မဒီဘက်ကတ်သွားcylinder command လေးယူပြီးတော့အမတရားလေးဆွဲထားလိုက်ဒီမှာအမအပေါက်ဖောက်ခြင်းတယ်ဒီလိုခုံးလိုမျိုးအောက်ကြီးကိုကျဲမသွားခြင်းခုံးကဆွဲပြီးသား object ဖြစ်တဲ့အတွက်မထည့်လိုက်တော့ဒီမှာအောက်ကကျဲပြီးအပေါ်ကကျင်းနေဒီလိုပေါက်ခွဲဖြစ်နေအမအခုကအညီမြောက်ဖောက်ခြင်းတာဒီ cylinder ရွယ်စားလိုက်ဖောက်ချခြင်းတာနော်ဒါဆိုရင်မတို့ကဘာလုပ်ရမလဲဆိုရင်ဒီ object ကိုဒီထဲကိုရွှေ့လိုက်မယ်နော် enter နဲ့ select object ဟုတ်ပြီတနည်းအားကိုင်မယ်ဒီမှာဆိုပြီးတော့သူ့ကိုမပေးလိုက်ပြီ okay ပြီးရင်မကလက်ကြည့်လိုက်မယ်ခဏဟုတ်ပြီနော်သူ့ရဲ့အောက်ခြေကိုလာပြီးထိနေရမြင်ရမယ်နော်ဆိုတော့မဘာလုပ်မလဲ subtract လုပ်မယ်ကြီးရတဲ့ကနေ enter ငယ်တာကိုနှုတ်ချလိုက်တယ် okay အမဒီဘက်အစွန်မှာထည့်လိုက်တာဖြစ်တဲ့အတွက်ဒီဘေးနဲ့ရန်လေးပါသွားတာဖြစ်တယ်နော်အဲ့တော့ဒါက subtract လုပ်တာပါဒီ subtract မှာအဓိကက note အနေနဲ့မှတ်ထားမှာက first object ထဲကို second object ကလုံးဝဝင်နေမှာ subtract လုပ်ပြရပါနော်အဲ့ဒါလေးမှတ်ထားပါမယ် okay ရပြီဒါက subtract လုပ်တာနောက်တစ်ခုအနေနဲ့က intersect ပုံလေးမှာလေးသူကပါပြီးသားနော် intersect ကကြောက်ပါလဲဆိုရင်သူက object နှစ်ခုထပ်နေတဲ့အပိုင်းလေးကိုပဲခြံထားခဲ့တာမလိုတဲ့အပိုင်းတွေကိုဖြတ်ထားခဲ့လိုက်တယ်ကိုလိုချင်တာကနှစ်ခုထပ်နေတဲ့အပိုင်းလေးကိုပဲလိုချင်တာဖြစ်တယ်နော်အဲ့တော့ခုနပုံလေးတွေကိုပြန်ခေါ်လိုက်မယ်ဟိုမှာဒီပုံလေးပေါ့နော်ခုံးလေးဝင်နေတဲ့ပုံလေးခုံးလေးကိုမတို့ဒီ box ထဲကိုလာထည့်ထားတယ်နော်ဟုတ်တယ်ဆိုတော့အဲ့မှာ object နှစ်ခုထပ်နေတဲ့အပိုင်းကဒီခုံးလေးဝင်နေတဲ့အပိုင်းဒါဆိုရင်ဘာတွေပြတ်သွားမလဲဆိုရင်ဒီဘေးသားတွေအားလုံးပြတ်မယ်ဒီခြုံနေတဲ့အပိုင်းလေးပြတ်မယ်ခုံးလေးဝင်နေတဲ့အပိုင်းလေးပဲကျန်ခဲ့မှာဖြစ်တယ်ဆိုတော့ mouse ဆန်းကြည့်မယ် intersect okay first object second object enter okay ဒါဆိုရင်ဒါနှစ်ခုထပ်နေတဲ့အပိုင်းလေးဟုတ်ပြီနော်နှစ်ခုထပ်နေတဲ့အပိုင်းလေးကိုခြံခဲ့တဲ့ intersect command လေးဖြစ်တယ် okay အဲ့တော့မကဒါခုံပေါ့နော်အဲ့တော့ဒီမှာ box ပဲဆွဲကြည့်လိုက်မယ်နောက်ထပ် box တစ်ခု sorry ဒါလေး word လေးလိုက်မယ်ဟုတ်ပြီဒီကောင်လေးကိုလည်းမကိုရွှေ့လိုက်မယ် enter နဲ့ enter select object enter မောက်ဒီမှာဒီထောက်မှာလာထပ်လိုက်မယ်ပေါ့ဟုတ်ပြီအဲဆိုရင်မတို့ဒီကောင်လေးကိုဒီ object ကိုတစ်ချက်လောက်လှည့်ကြည့်ရအောင်ဟုတ်ပြီနော်အဲ့တော့မတို့ကဒီထက်နေရဲ့အပိုင်းလေးဒီနောက်မှာဆွဲလိုက်တဲ့ဒီ object ကလေးကလည်းထက်နေရဒီနေရာဒီပထမ box ကလည်းထက်နေတဲ့နေရာဒီနေရာအဲဆိုမလိုတဲ့ဘိုင်းတွေကိုဖြတ်ထုတ်လိုက်မယ်ဒါဆို intersect သုံးမယ် object နှစ်ခုကို select မယ် enter ဟောဒါဆိုရင်ကိုလိုချင်တဲ့ဒီနာကအပိုင်းလေးပဲကြံခဲ့တာကိုမြင်ရမှာဖြစ်တယ်နော်ဒါက intersect command လေးဖြစ်တယ်ကဲဒီလောက်ဆိုရင် union subtract နဲ့ intersect command လေးအကြောင်းကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်